พยาเยรนาเตียเยรนาตังกาเยรนาเยรนาโดมยาดงบาเนสยาตะเคียนเจซูชินผิดดอมูโดเอกมหาบัณฑิตมุกุสยาโรพยาจีอิญญันโดอายีมันยวยชิโคปุโซภูมิยอมันเลยอกระดอยาดอปุจโวนดาปนามาสีรนาตดาปิญญาวิริยาดูจาวมิมิดูลูชิอัดดองดาอัดโดมะอุมดีเมียนิโดนิปันธุละกองดุขะขัดเด้งกิญญาพิโดนิปันธุละกองตะท่องอายากิเลตาดูอิชูยาญิญญาเต็งยาพิโดนิปันธุละกองมิมิดูอัฐุเสพิโดวิปัตนาญันดีเลี้ยงยันสวาเมียนโตเจซูปิวยเนยบันโตมีหม่าวปิวด้วยนันดีพิจาสีพิจารณากุรมยาจีกะตานาธาเบกเววิหรธามาอานาธาลุขอดอมุบาเรอดีตเวลาเราอากูเสียวิบัตินาเตียเล็กกันทายวีตัวจะลาจะนิทานจะอากูอยากเตียเมื่อมันได้จับบ้านเนื้อลูซูลูบาร์เดพิจารณากรมยาจีเอเอริไม่มาดอมูเจียเป็นจีจุโรชินเอกามหาบันทิตามุกุเสียรพิจารณากันเลยอเมทาวระตะกาตะกมาตุกุตะฟ้าปวันเนตติบีนี่เดมหูลาอีไอ้ที่ตีปีเจอได้ไหมพงศ์ยิ่งกันแล้วกูซีกูง่ะมาบอกเลยจ้าบ้านเนี่ยลูกทำมาโน้ตจบไปเลยพงศ์ยิ่งดูอะคุลูสู้สู้ยงยงเนี่ยอะคุลูเตรียมจะมายงยี่เดียไหมยาวปีโดนลาจ้าราฮะบาลูจินลูเล่ลูดิลูมีอะไรไม่เหมือนส่วนทุกข์ขัดใจอบุญยิ่งเนี่ยในบางกูลูจินลูทุกข์ขัดใจอบูใจเนี่ยในปางกูโอเคลูจินลูเอลูส่วนทุกข์ขัดใจอบูใจเนี่ยในปางลูจินเนี่ยส่วนตู้สัญญาลงงานเลวอยากมาบ่ตู้สัญญาลงงานอาจจะเพียงภาวนาเลวอยากมาเบ้ปากูเลวอยากไหมภาวนาเลวอยากไหมทวีโรดูพยาดานาที่เลวทาราส่งย่อทวีโรดูแต่เราเนี่ยไม่อยากที่กูลาพยาโอ้ทานาสุราการอเพียงเพราะว่าตอนเดียมาซีเซ่องศาเรามาวผิวผิวจูบีมูสุเรองศาโกตัวดาวอยู่รามูลาโอเดลีเอ็ดลูดาวอยู่เรองศาทีปีเราดูดีลาเรื่องซาอุดีทาวาดีเรพี่ทารินเอกมาบีเดบูลาสระดีลาสุราการเลเปโอ้ตุกดีบัวด้วยยาอองยูยีลีริลาลาปาปาพี่อองตันตันเปียเปียพี่อองดิลูตาตัวดาวอยู่รามูลาดาวอยู่ราตุดาวตุอยู่รามูลาโอ้ภาวนาสุดลูกกาดาเลยทุกข์ขัดใจบุญยิ่งเนี่ยในบางอย่างเราไม่รำมูลาที่เราลูกกาเป็นลูกบาลีไหมต้องลูกทานาตีลาภาวนาที่เราต้องลูกสิบาทเลยลูกต้องลูกสิเดเนี่ยในบางอลูกเจเนสเวียนภาวนาลูกลูกยามาที่ภาวนาลูกลูกยามะอุษาที่เราส่วนทานาดูตีลาดูกาไม่ยากหรอกบุราพยาอัลกาพี่กงโยละแล้วก็เราไม่พิบากูดูรถด้วยก็อัฐาอกูรอบีบาร์เลยโอ้พงศ์ยิ่งอกูรบภาวนาเราลงงานมาอัฐาอกูรอเลยดูรถด้วยก็บีบาร์เลยบีบาร์เลยพับิลุเลลุสรอคู่กูเวทยาสักครั้งอกูรอยาวลาจาร์เดดการ์กมาดุฮะนอกจากงาซาบูเต้าผู้นิบูทัยบูวุปูที่ลุลงลงเราเราชิลุที่ยาวลาจาร์มูลาเอ็ดลุที่ลงเราอันตาวันสาวนากาดานามูลาที่เราดีลงงานกูตัวกูยินดีแล้วไม่ไปบูละไปบาร์เลยแล้วก็ไม่เข้าบาร์บูทานาเลยไปเลี้ยงมาบูตีลากูแล้วก็พี่โยลาพยาอ๋อไม่พี่ฟูตีลากันเลยไปกองเนตุกติบัวด้วยยาเอาไม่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 พี่เอาโยยีลีดตันนันพี่ไม่พี่เอาสุดตีลากันส่วนสาวนามูละตีลากันส่วนสาวนาคุลูเตียสักครั้งเพื่อยาวลาเรดยาอัฐุเชนเดสุเรอุสาหกาวเนตุกดีบัวคุลูลูบัวยาชีบิโรนีลูดีลูลูเชนเซบอรามูลามะกาวเนตุกดีมีมาสู้สกาวยาวเนลูเชนดีลูลูลูเชนเซบอบามละ
มาบ่ไหนมาบูทีเราที่เล่าเล่าเชิงใจบ่อองสุดแล้วอุตส่าห์ที่ลูกเขาเนี่ยตุกติบัวยาเสียทำหมดละเอ๊ะเขาเนี่ยตุกติบัวยาเสียได้สุดแล้วประตูดาวมันประตูก็เล่าด่าเราตีลากาเล่าด่าทีเราตีลากาทีนี้อาเปียกูยิ้มมาเบี้ยวละเอ๊ะหอบบาร์เดทีเราตีลาเล่เอลกามหอบบาบูตีลาเล่เซาดีอามาบ่เอ๊ะเอ็ดดูที่เชฟก็เชื่อกันในปีจงเนาะคุณเราสมาบ่าวนาสุดแล้วเล่ากูเล่าแตงกวียาลารามหมดละดานาตีลาบ่าวนาที่ดูมีชีเรนเนี่ยดานากับซีเซอุสารีเมาเมาพิวพิวจูบิซิราลีตีลาจาเราเข้าเนี่ยตุกติบัวยาอังดูเล่าไปได้หมดละบ่าวนาจาเราดูข้าขัดเดบุญยิ่งเนี่ยในปังโอยาอังดูเล่าไปละกูดาวน์ลีดเนี่ยกูหมดละทีเดียวพงศ์ยิ่งโดดเด็กอาเด็กมาด้วยกันที่ยาวลาเดสราหาทานาเล่าบงเล่านี้มันตีลุตีจันลุมหอบบาบูตีลาเล่าบงเล่านี้มันตีลุตีจันลุที่ลุลารามหอบบาบูภาวนาเล่าบงเล่านี้กูตีจันลุลารามเอาละเอที่ลุส่วนที่กันเนี่ยพงศ์ยิ่งโดดด้วยภาวนาเล่าบงเล่านี้เบี้ยวมาบ่เนาะทีเดียวเสียรอพยาจีก็เบี้ยวเลยไม่โนสีกว่าภาวนาเล่าเล่าชิลุยาวลาเรสุดแบบโกดีกูตั้งปีดอแต่ยาเล่ามาขายไรปานเนอเชื่อไปกาตีเต็นตีได้ทางลีดีเบี้ยวจะบีจะบ่าโอทีเดียวเสียรอพยาจีก็มาจ่าเลยเอตีเต็นตีได้เดออุสาสระเดชามหอบาบูวิบัตินาเล่าเล่าเดสุดาเชื่อไปกาหน้าเสียหันดาพิเดแต่ยาดีกูเพชรบีบ่าองลูเบี้ยวละเชื่อไปกันเอาเชื่อฮันดาสระบดูมีอะไรส่วนเดทท์เนี่ยวิซิกิสาเดทท์เนี่ยเขาเดดีที่บอกได้ยาดูฮะเอาเชื่อฮันดาดูเป้ตุลุดดูกูอดีตยานเนี่ยเพชรบีไลบ่าโอเปรูเดดูอดีตยานเนี่ยเพชรไลบ่าโอสระซาลูบอยเนาะญาดาเปรียญาปะเดดูဟုတ်တယ်ညာတာပริญญาသဘောအတိညာသဘောနဲ့ဖယ်ရှားပေးလိုက်ပါအောင်ဘာတွေကိုတော့ဒိဋ္ဌိနဲ့ဝိသိကိစ္စဟုတ်တယ်အဲ့ဒါတွေဖယ်ရှားပြီးမှဝိပဿနာအလုပ်လုပ်ပါစေဒီလိုမိန့်တာဟုတ်တယ်အဲ့ဒါလိုပါအဲ့ဒါလိုအတိညာနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စဖယ်ရှားဖို့ဆိုတော့ဒီဒိဋ္ဌိဆိုတဲ့သဘောတရားတွေဟာဘယ်မှာကတ်တာလဲလို့ဆက်များမေးလို့ရှိရင်ခန္ဓာမှာကတ်တာဘယ်မှာကတ်ဟုတ်တယ်ခန္ဓာမှာကတ်တဲ့နေရာတိမှလည်းခွာလို့ရမှာမဟုတ်လားအဲ့လိုဆိုရင်ခန္ဓာအကြောင်းတိအောင်လုပ်ရအောင်မှာပေါ့ခန္ဓာအကြောင်းကိုတိအောင်လုပ်ရအောင်မှာအေးခန္ဓာအကြောင်းကိုပြောတဲ့နေရာမှာတော့ဖြင့်ဟောပဋိစ္စသမုပ္ပါဒ်သဘောတွေနားလည်မှပိုကောင်းတာပဋိစ္စသမုပ္ပါဒ်ဆိုတဲ့ဥစ္စာဒီသဘောတရားတွေနားလည်ပြီဆိုရင်ခန္ဓာအကြောင်းပြောလို့ကောင်းတာပေါ့ဒီလိုဆိုရင်ပဋိစ္စသမုပ္ပါဒ်အကြောင်းကိုအရင်စရမှာပေါ့ဟုတ်ပါတယ်ปฏิสัทธมุปปะဆိုတဲ့ဥစ္စာကစာပฏิสัทธมุปปะခန္ဓာပฏิสัทธมุปปะလို့နှစ်မျိုးရှိပါတယ်အဲ့ဒီမှာလူကျင်တာကတော့ဖြင့်ခန္ဓာပฏิสัทธมุปปะပါပဲနှုတ်ပဲလို့ခန္ဓာပฏิสัทธมุปปะတန်းသွားလို့မရသေးဘူးရှေ့ဘက်ကစာပฏิสัทธมุปปะအခြေခံရတာဘာပฏิสัทธมุปปะအေးစာပฏิสัทธมุปปะအခြေခံပြီးမှခန္ဓာပฏิสัทธมุปปะသွားလို့ကောင်းတာเนาะဒီလိုဆိုရင်သွားမယ်ဒီလိုဆိုရင်စာပဋိစ္စသမုပ္ပါဒ်ကိုစရအောင်မှာပေါ့เนาะဟုတ်ပြီစာပဋိစ္စသမုပ္ပါဒ်စကြစို့ဆိုတော့ဘုံကြီးဘေးနာမှာပိတ်ဖြူကကြက်ကြီးတစ်ချက်ထောင်းတယ်လို့အောင်းမိလိုက်ပါဘေးနာမှာပိတ်ဖြူကကြက်ကြီးတစ်ချက်ထောင်းထားတယ်လို့အားလုံးအောင်းမိလိုက်ကြเนาะအဲ့ဒီပိတ်ဖြူကကြက်ကြီးပေါ်မှာယောဂီတို့ကိုယ်တိုင်ဟောဆက်ဝိုင်းကြီးတစ်ခုအကြီးကြီးဝိုင်းလိုက်ကြစမ်းပါဝိုင်းပြီးပလားโอ้ยอกีตุโกไรสะวัญญีตะคูเป็ดผู่กาจัจีบ่วายปี้บีล่ะวายไล่จาซ้ํามาวายปี้บีဆိုရင်สะวัญญีရဲ့အပေါ်အလဲကောင်တဲ့တဲ့ကနေပြီးတော့အောက်ကိုပေါက်သွားအောင်မြင်းတစ်ချောင်းဆွဲချလိုက်ပါဆွဲပြီးဗလားအေးဆွဲပြီးပြီဆိုလို့ရှိရင်ယောဂီတို့ဘက်ကနေကြည့်ရင်สะวัญญีရဲ့လက်ဝက်ဘက်နေတာပေါ့เนาะလက်ဝက်ဘက်အလဲကောင်တဲ့တဲ့ကနေပြီးတော့လက်ရဘက်ကိုပေါက်ပြီးတော့သွားအောင်မြင်းတစ်ချောင်းထပ်ပြီးကန့်လန့်ဖြတ်ဆွဲလိုက်ပါဦးဆွဲပြီးကြလားဆက်ဝိုင်းကြီးတစ်ခုကိုအခုလိုမြင်းနှောင်းကန့်လန့်ဖြတ်ပြီးတော့ဆွဲလိုက်တယ်ဆိုတော့အကွက်ကြီးဘယ်နှကွက်ပေါ်လာတော့လေးကွက်ပေါ်လာပါတယ်လက်ရဘက်ကအထက်ပိုင်းအကွက်ကိုနံပါတ်1လို့ထိုးလိုက်ပါလက်ရဘက်ကတရားဓမ္မတို့ဘက်ကနေကြည့်ရင်လက်ရဘက်ကအထက်ပိုင်းအကွက်တွေ့တယ်နော်အဲ့ဒီအကွက်ကိုနံပါတ်ဘယ်လိုတော့1ဟ
ุดเดนัมปัดดีลูทูไลปาเลียแปลกเอาไปเอากว่ากูจ่าเนาะนัมปัดนี้ลูทูเลวแปลกเอาไปเอากว่ากูนัมปัดดงลูทูเลวแปลกจะไปเอากว่ากูนัมปัดลีลูสระดีกว่านี่กว่าดงกว่าลีกว่าเอากว่าเป็นเอากว่าบ่ล่ะอักวจีลีกว่าบ่ลาบีเอริอักวจีลีกว่าเทมาสัญญาประเดี๋ยวสาธุมุปปิงารีเทเมโอ้เลียเปกะเทปัยอักวะสุระอุสาระมันนำปฏิอักวะเทมาปฏิสัตมุปปายังกาณลุงเทมีเนาะณลุงกาบดูเนบดูเลสุยะอเวสานะติงคาบดูเนบดูอเวสานะติงคาราโอ้เดอเวสานะติงคาราตชาตชาสาลุงดีดีลีดีกูอายุงเดพชอบทาไลซามาติอักวะเทมาณลุงเมปาเรลุออกเมไลเนาะบดูเนบดูรุอเวสานะติงคาระนัมเบอร์2ဆိုတဲ့အကွက်ထဲကြတော့ပဋိစ္စသမုပ္ပါဒ်အင်္ဂါ၅လုံးထည့်ပါမယ်၅လုံးကဝိညာဏယုတ်သလယရဏဖတ်တာဝေဒနာဟုတ်တယ်ဝိညာဏယုတ်သလယရဏဖတ်တာဝေဒနာစာလုံးကြီးကြီးကြီးတွေကိုပတ်ပါနော်တခြားစာလုံးသေးသေးလေးတွေရှိပေမဲ့လို့သူတို့ကိုအာယုံတဲ့ဖြောက်ထားလိုက်စမ်းပါဟုတ်ပြီတပြင်း2အကွက်ထဲမှာ၅လုံးပါတာပေါ့နော်ငါလုံးကဘသူတွေပါလိမ့်ဝိညာဏယုတ်တလယရဏဖတ်တာဝိညာဉ်ဟုတ်ပြီနံပါတ်3အကွက်သွားပါမယ်လက်ဝက်ဘက်ကအောက်ပိုင်းအကွက်နံပါတ်3အကွက်ထဲမှာသွားမယ်ဆိုရင်ပဋိစ္စသမုပ္ပါဒ်အင်္ဂါ3လုံးထည့်ပါမယ်နော်3လုံးကတဏှာဥပါဒံကာမတခြားစာလုံးသေးသေးလေးတွေခဏအာယုံတဲ့ဖြောက်ထားစမ်းပါရှုပ်ကုန်မှာဆိုလို့နံပါတ်3အကွက်ထဲပဲနှလုံးပါတော့သုံးလုံးကဘယ်သူတွေပါလိမ့်မယ်တဏှာဥပါဒံကာမဟုတ်ပြီနံပါတ်4အကွက်သွားကြစို့နံပါတ်4အကွက်လက်ရဘက်ကအထက်ပိုင်းအကွက်နံပါတ်4အကွက်ပေါ့ဒီထဲမှာပဋိစ္စသမုပ္ပါဒ်အင်္ဂါနှလုံးထည့်မယ်နော်နှလုံးကဇာတိနဲ့သရမရဏပါတဲ့တော့ဟုတ်တယ်ဇာတိနဲ့သရမရဏတခြားစလုံးသေးသေးလေးတွေအာယုံနဲ့ဖြောက်လိုက်ပါနော်အဲ့လိုဆိုရင်တစ်အကွက်ထဲကနှလုံးနှစ်အကွက်ထဲက၅လုံးနှလုံး၅လုံးဆိုတော့ခုနှစ်လုံးအဲ့ဒီခုနှစ်လုံးတဲ့၃အကွက်က၃လုံးရောထဲ့တော့10ပါ10လုံးအဲ့ဒီ10လုံးနဲ့၄အကွက်က2လုံးမှာထပ်ပေါင်းတော့12ပါ12လုံးပဋိစ္စသမုပ္ပါဒ်အင်္ဂါ12ပါပေါ့ဟုတ်ပါတယ်တစ်အကွက်ထဲကနှလုံးနှစ်အကွက်ထဲက၅လုံးနှလုံး၅လုံးဆိုတော့9လုံးဒီ9လုံးတဲ့3ကွက်က3လုံးရောထည့်တော့10လုံး10လုံးအဲ့ဒီ10လုံးနဲ့4ကွက်က2လုံးမှာထပ်ပေါင်းတော့ဒါပဲရှိတယ်လို့အာယုံတဲ့ကိုထားပါနော်ဟိုတစ်ပစ္စလုံးသေးသေးလေးတွေဖြောက်ထားလိုက်စမ်းပါအေးသူတို့ရဲ့သဘောသွားအကျံစာပြောထားပါဆိုလို့ရှိရင်တစ်အကွက်ထဲကအဦးဆုံးဖြစ်တဲ့အဝိဇ္ဇာဆိုတာမတိတတ်တဲ့သဘောအဝိဇ္ဇာဆိုတာမသိတတ်တဲ့သဘောပါဘာတွေမသိတာလဲလို့များမေးမယ်ဆိုရင်တော့တစ္ဆာ၄ပါးဆိုင်ရာမသိတာဘာတွေမသိဟုတ်တစ္ဆာ၄ပါးဆိုင်ရာမသိတာပါဒုက္ခတစ္ဆာသမုဒယတစ္ဆာနိရောဓတစ္ဆာမေဃတစ္ဆာဆိုတဲ့တစ္ဆာ၄ပါးနဲ့ပတ်သက်ပြီးတော့မသိဘူးဆိုရင်တော့ဘာခေါ်တော့အဝိဇ္ဇာလို့ခေါ်ပါတယ်တခြားတခြားသားရေသမီးရေစီးပွားရေရရေရွာရေနိုင်ငံအရေးဟိုအရေးဒီအရေးအဲ့ဒီအရေးတွေမသိတာအဝိဇ္ဇာမဆိုပါဘူးတစ္ဆာ၄ပါးနဲ့ပတ်သက်ပြီးတော့မသိဘူးဆိုရင်တော့ဘာခေါ်အဝိဇ္ဇာလို့ခေါ်ပါတယ်ဟုတ်ကဲ့နော်ဟုတ်ပြီအဝိဇ္ဇာလို့ခေါ်ပါတယ်ရှေ့သွားကြစို့သင်္ခါရပါတဲ့တော့သင်္ခါရဆိုတာပြုတ်လုတ်တတ်တဲ့သဘောသင်္ခါရဆိုတာပြုတ်လုတ်တတ်တဲ့သဘောသူ့သဘောကကိုယ်နဲ့ခြေနဲ့လက်နဲ့လှုပ်လှုပ်ရှားရှားပြုတ်လုတ်တဲ့သင်္ခါရကိုကာယသင်္ခါရပါတဲ့တော့กายะติงคาระလို့ခေါ်တယ်ပါဇက်နဲ့တွတ်ๆๆๆပြောဆိုပြုတ်လုတဲ့တင်္ခါရကြတော့ဝစီတင်္ခါရအခုကိုပဲဘုန်းကြီးကပါဇက်နဲ့ပြောတယ်ယောဂီတို့ကလည်းပါဇက်နဲ့ပဲပြန်ဖြေတယ်မဟုတ်လားပါဇက်နဲ့အလုတ်လုတဲ့တင်္ခါရဆိုတော့ဘာတင်္ခါရဝစီတင်္ခါရဘုန်းကြီးရှေ့မှာယူသည်သမှုကြုံကြုံကလေးတွေထိုင်နေကြတယ်လေးလေးစားစားထိုင်ကြတယ်ဆိုတော့ကိုအမူအရာနဲ့မဟုတ်လားဘာတင်္ခါရกายะတင်္ခါရ
ဟုတ်တယ်ကာယသင်္ခါရဝစီသင်္ခါရစိတ်နဲ့လည်းကြံတွေးရသေးတာပဲဘုန်းကြီးကလည်းတလုံးပြီးတလုံးဘာပြောရပါယောဂီတို့ဘက်ကနေကြည့်တယ်လည်းဘုန်းကြီးဘာတွေများဟောမှာပါလိမ့်ဘာတွေများဟောမှာပါလိမ့်နဲ့စိတ်နဲ့အလုတ်လုတ်တာရှိသေးတာပေါ့အဲ့ဒါကြတော့စိတ်တသင်္ခါရဗါတယ်တော့အဲ့လိုဆိုတော့သင်္ခါရက၃မျိုးပေါ့ကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရသင်္ခါရပဲ၃မျိုးဟုတ်တယ်သူရဲ့သဘောသွားအဲ့ဒါလိုအကျဉ်းစားမှတ်ထားပါဦးဒီလိုဆိုရင်အဝိဇ္ဇာရဲ့အတိတ်ပဲလည်းသိပြီးသင်္ခါရရဲ့အတိတ်ပဲလည်းသိပြီးရှေ့သွားကြမယ်နံပါတ်၁ကွယ်ထဲသွားလိုက်တော့ဝိညာဉ်ပါတယ်တော့ဝိညာဉ်တလုံးနဲ့မှတ်ပါအောင်ဝိညာဉ်ဟုတ်ပြီဝိညာဉ်ဆိုတာပဋိတန်ဒေစိတ်ဝိညာဉ်ဆိုတာပဋိတန်ဒေစိတ်ကလေးပါလူမှာဟိုဒီလိုမှတ်လိုက်စမ်းမှာစိတ်ဟာ၃မျိုးရှိတယ်စစကြံဘဝတစ်ခုမှာအဥ္စံအဥ္စုံစပြီးတော့ဖြစ်တဲ့စိတ်ကပဋိတန်ဒေစိတ်အဲ့ဒီနောက်ပဲစက္ကန့်နေမိနစ်တွေကနေပြီးတော့တစ်ဘဝလုံးဖြစ်နေတဲ့စိတ်ကပဝတိစိတ်ဟုတ်နောက်ဆုံးသေးတဲ့စိတ်ကြတော့သုတိစိတ်စိတ်က၃မျိုးရှိတာပေါ့ပဋိတန်ဒေစိတ်ပဝတိစိတ်သုတိစိတ်လို့တဘဝလုံးမှာခွဲလိုက်လို့ရှိရင်၃မျိုးရှိတယ်เนาะအဲ့ဒီထဲမှာအဦးဆုံးစပြီးတော့ဖြစ်တဲ့စိတ်ကလေးကပဋိတန်ဒေစိတ်ဗါတဲ့တော့ပဋိတန်ဒေစိတ်ဒါဖြင့်ဝိညာဉ်ဆိုတာမှတ်လိုက်ပါတော့ဘာစိတ်တုံးပဋိတန်ဒေစိတ်အကောင်အလောင်းကလေးမဟုတ်ဘူးเนาะဝိညာဉ်ဆိုတာအကောင်အလောင်းကလေးမဟုတ်ဘူးစိတ်ကလေးเนาะဘာစိတ်တုံးပဋိတန်ဒေစိတ်ဘဝတစ်ခုမှာဘုန်းကြီးတို့တွေအမိဝါမှာစပြီးတော့ဖတ်ခနဲ့ဘဝတစ်ခုစစခြင်းဖြစ်တဲ့စိတ်ကလေးကိုပြောတာပေါ့။ဘာစိတ်တဲ့ပဋိတန်ဒေစိတ်အဲ့ဒါကိုစလို့ပဲနဲ့ခေါ်ဝိညာဉ်ဟုတ်ပြီရှေ့သွားလိုက်တော့ဗါတဲ့တော့နာမ်ယုတ်ဗါတဲ့နာမ်ယုတ်နှစ်ပုတ်မဟုတ်လားနာမ်ကတပုတ်ယုတ်ကတပုတ်ဟုတ်တယ်နာမ်ဆိုတာကစေတသိက်တွေနံကစေတသိက်တွေစေတသိက်တွေယုတ်ကတော့ယုတ်ပေါ့နော်အဲ့ဒီစေတသိက်တွေကဘယ်သူနဲ့တွဲဖက်ဖြစ်တုံးဆိုတော့ဝိညာဉ်ဆိုတဲ့ပဋိတန်ဒေစိတ်နဲ့တွဲဖက်ဖြစ်တဲ့စေတသိက်တွေပေါ့နံဆိုတာကဘာတွေတုံးစေတသိက်တွေဘယ်သူနဲ့တွဲဖက်တုံးဝိညာဉ်နဲ့တွဲဖက်ဟိတွဲဖက်ဖြစ်တဲ့အချိန်မှာတော့အတူတူတွဲဖြစ်တာပေါ့နော်အေးပြီးတော့ယုတ်ဆိုတာကတော့ဝိညာဉ်တို့နံတို့မိတွဲဖို့ရအမိခံယုတ်ယုတ်ကလေးလည်းပါသေးတာပေါ့ဝိညာဉ်ကလည်းနံတရားနံကလည်းနံတရားယုတ်ကယုတ်တရားနံတရားနဲ့ယုတ်တရားနံတရားနဲ့ယုတ်တရားအဲ့ဒါလိုနှစ်ပါးရှိသည်တွင်ဟုတ်ဝိညာဉ်ဆိုတာကပဋိတန်ဒေစိနံဆိုတာကစေတသိက်ဘယ်သူနဲ့တွဲဖက်ဖြစ်တာတော့ဝိညာဉ်နဲ့တွဲဖက်ဖြစ်တာသူတို့တို့ကယုတ်တရားတွေလားနံတရားတွေလားနံတရားတွေအဲ့ဒီနံတရားတွေမိတွေ့ဖို့ရအမိခန်းအနေနဲ့ဘာပါသေးတော့ယုတ်လည်းပါသေးတယ်တော်နတ်နန္တရားနဲ့ယုတ်တရားဝိညာဉ်နဲ့နန္ကနန္တရားယုတ်ကယုတ်တရားနန္တရားနဲ့ယုတ်တရားနန္တရားနဲ့ယုတ်တရားဒီနှစ်ပါးစဖြစ်တာဖြစ်တဲ့အချိန်မှာတော့တစ်ချိန်တည်းတစ်ပြိုင်နဲ့ပါပဲခေါ်တော်မူတဲ့အချိန်သာဘုရားကိုယ်တော်မြတ်ကြီးကအဓိကအရေးကြီးရာအရင်နှုတ်တော်ကထုတ်ဖော်ပြီးတော့ဝိညာဉ်လို့ခေါ်လိုက်တာပြေတော့မှဒုတိယအကြိမ်နှုတ်တော်ဖွင့်ပြီးတော့နာမ်ယုတ်ဒီလိုခေါ်တာနော်တကယ်ဖြစ်စင်မှာတော့ဝိညာဉ်နာမ်ယုတ်ဗါတဲ့တော့ဝိညာဉ်နာမ်ယုတ်ဝိညာဉ်ရောနာမ်ရောယုတ်ရောဒီ၃မျိုးလုံးတစ်ပြိုင်နဲ့ပါတဲ့အဲ့ဒီဥစ္စာလည်းမှတ်ထားမယ်နော်နန္တရားနဲ့ယုတ်တရားနန္တရားနဲ့ယုတ်တရားဒီနှစ်ပါးနန္တရားနဲ့ယုတ်တရားအဲ့ဒါတစ်ပြိုင်နဲ့ဖြစ်တာပါဟုတ်ပြီနော်ရှိသွားကြစို့သလာယတနာဗါတဲ့တော့သလာယရနာသက6ခုအာယတနာကတရားဌာနသအာယတနာဆိုတော့တရားဌာန6ခုတရားဌာန6ခုနောက်မှအလဲကောင်းလာကြီးလေးထည့်လိုက်တယ်ဆိုလို့လွယ်အောင်ပါဇက်ချောအောင်သလာယတနာသအာယတနာတဲ့လာကြီးလေးထည့်လိုက်တော့သလာယရနာကပိုမချောဘူးလားချောပါတယ်တရားဌာနဘယ်နှခုတော့6ခုဘုန်းကြီးတို့တရားဓမ္မတွေကိုစီပါကြတာပေါ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဘယ်နှမျိုးပါလဲ
ยังยีซามาวเมสีนานภาชาโกเซเป็นหนึ่งอยู่รู้6มิวที่6มิวกูตาลายรณะโลขอราพอปาลีโลเป็นไหนตาลายรณะภาษาเปียนอติยาฐานะ6กูติยาฐานะ6กูเอนันตยาติผิดผู้ยาตรุตรุยอคันตติยาอนิเนี่ยปอเนาะนันตยาติบ่บ่าวลาบาเลยเมเอราดินอกตบูยิรออธิบายရှင်းลาบาเลยเมอะคูรติยาฐานะ6กูปาลีโลပြောยังอายตนะ6กูดิโลปอเนาะเอบดูฤดงอายตนะ6กูกะเมสีนะဟုတ်တယ်စိတ်စိတ်ဆိုတော့အရှင်ဖုရားကယင်ဘတ်သွားသွားထောက်တာယင်ဘတ်ကစိတ်လားလို့မေးစရာเนาะအဲဒီလိုမဟုတ်ပါဘူးဘုန်းကြီးတို့စာလာပေးလာအရာယင်ကြိုင်တဲ့မှာပုံညက်စေကံတွင်ကလေးရှိတယ်အဲ့ဒီတွင်ထဲမှာသွေးကလေးတွေအောင်ခိုးနေတယ်ဒီသွေးလေးတွေကိုထုတ်ကြည့်မယ်ဆိုရင်တလက်ဆွန်းလောက်ရှိတယ်လို့ဆိုပါတယ်အဲ့ဒီတလက်ဆွန်းမြလောက်သောသွေးကလေးတွေထဲမှာဟတ်တရားဝတ္ထုရုပ်တွေပြန့်နှံ့ပြီးတော့နေတယ်အသိဉာဏ်သဘောတွေဖြစ်ပြီးဆိုရင်အဲ့ဒီဟတ္တယဝတ္ထုရုပ်ပေါ်မှာအမိပြုတ်ပြုတ်ပြီးတော့အသိဉာဏ်နေဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်စိတ်ဆိုတဲ့အသိဉာဏ်နဲ့ပတ်သက်ရင်ဘုန်းကြီးကယင်ပတ်သွားသွားပြီးတော့ညွှန်တာနော်။အားလုံးဘလို့တော့မျက်စိနာနှာခေါင်ရှားကိုစိတ်ပဲနှမျိုးတော့6မျိုး။အဲ့ဒါကိုပါဠိလိုပဲနဲ့ခေါ်တာလာယရဏရှေ့သွားကြစို့ဖတ်တာပါတယ်တော့ဖတ်တာဖတ်တာဆိုတာဓာတ်ထိခိုက်တဲ့သဘောပါတယ်တို့ဓာတ်ထိခိုက်တဲ့သဘောဒီအကြောင်းအရာတွေပြောပါမယ်နောက်တော့အတိတ်ပဲပေါ်လာပါလိမ့်မယ်ရှေ့သွားကြဆိုဝေဒနာပါတယ်တို့ဝေဒနာဝေဒနာဆိုတာခံစားတယ်လို့ဘာသာပြန်ပါတယ်ဝေဒနာကိုဘယ်လိုဘာသာပြန်ခံစားတယ်လို့ခံစားတယ်ဆိုတာဘယ်လိုဟာတော့ဆိုတော့ကိုယ်စပွဲခင်းပြီးတော့ဇွန်းနေခင်းနေနဲ့ဝိုင်းဖွဲ့စားကြတာတောက်ကြတာမဟုတ်ပါဘူးခံစားတယ်ဆိုတာဉာဏ်နဲ့သိရတာပါအဲ့ဒါကိုမြင်သာအောင်ပြောကြမယ်ဆိုရင်ခုဘုန်းကြီးတို့တွေခုထိုင်းလာတာနိုင်ဝက်လောက်တောင်ရှိသွားပြီမဟုတ်လားဟိုဘက်လည်းမပြောင်းနဲ့ဒီဘက်လည်းမရွှေ့နဲ့ငြိမ့်ငြိမ့်သာနေမယ်ဆိုရင်နိုင်ဝက်အတွင်းအခုလိုနေလိုက်တဲ့ဆိုရင်ကျွတ်ကျွတ်ကျွတ်နဲ့စုပ်တွေတက်လာမှာပေါ့ဘာပြုလို့စုပ်တက်တာတော့ညောင်းလို့ပေါ့ညောင်းလို့ကြိုက်လို့ခဲလို့အောင့်လို့အင့်လို့မတက်တာလို့မဟုတ်လားဒီတော့ကြွတ်ကြွတ်ကြွတ်လောက်လာမှာပေါ့အဲ့ဒီသဘောတွေဟာဘာတဲ့တော့ဝေဒနာသက်တာတဲ့ဝေဒနာလားမသက်တာတဲ့ဝေဒနာလားမသက်တာတဲ့ဝေဒနာမဟုတ်လို့ဒုက္ခဝေဒနာဘာတဲ့တော့ဒုက္ခဝေဒနာဝေဒနာကလေတခါတလေကြတော့လည်းမညောင်းပါဘူးမကြိုက်ပါဘူးမခဲပါဘူးနေနိုင်တာပဲအဲ့ဒါလည်းဝေဒနာပါပဲသူကြတော့သက်သားပြီးတော့နေတဲ့ဝေဒနာသက်သားပြီးတော့နေတဲ့ဝေဒနာဒါကြတော့ပါဠိလိုဒုက္ခဝေဒနာပါတယ်တော့ဒုက္ခဝေဒနာမသက်သားတာကိုဒုက္ခဝေဒနာသက်သားတာကိုဒုက္ခဝေဒနာအော်ဒီလိုဆိုရင်ကို့မှာအဲ့ဒါတွေရှိတာပေါ့နော်တခါတလေကြမသက်သားဘူးလည်းမဟုတ်သက်သားတယ်လည်းမဟုတ်ဘူးကြအလေအလတ်လည်းရှိပါသေးတယ်အဲ့ဒါကြတော့ဥပိ္ပခဝေဒနာဘယ်လိုလဲအဲ့လိုဆိုတော့ဝေဒနာက3မျိုးပေါ့3မျိုးပေါ့မသက်တာဘူးညောင်းတယ်ကြိတ်တယ်ခဲတယ်အောင့်တယ်အင့်တယ်ဆိုရင်ဘာဝေဒနာဟာမညောင်းပါဘူးနေထိုင်ကောင်းပါတယ်ဆိုရင်ဒုက္ခဝေဒနာမကောင်းဘူးလည်းမဟုတ်ကောင်းတယ်လည်းမဟုတ်ကြအလေအလတ်ဆိုရင်ဥပိ္ပခဝေဒနာဒီတော့ဝေဒနာဟာအမြဲရှိတာပေါ့ရှိပါတယ်အဲ့ဒီသဘောတွေကိုဝေဒနာလို့ခေါ်တာဟုတ်ကဲ့နော်အေးဒီသဘောပါဝေဒနာကဘယ်နှမျိုးပါလဲမသက်တာတဲ့ဥစ္စာကိုဒုက္ခဝေဒနာသက်တာတဲ့သဘောကိုဒုက္ခဝေဒနာကြားအလေလတ်သဘောကိုဟုတ်ပြီအဲ့ဒါလိုပါရှေ့သွားကြစို့တတ္တယအကွက်ကိုသွားမယ်တဏှာပါတယ်တို့တဏှာဆိုတာလူချင်းမဲ့မောမှုတဏှာဆိုတာလူချင်းမဲ့မောမှုဥပါဒံကြတော့ဆွဲလန်းမှုဥပါဒံကြတော့ဆွဲလန်းမှုနှစ်မျိုးလုံးလူချင်းတာကြီးပါပဲဟိုတဏကလူချင်းမှုအသေးစားအယံဆွဲဆွဲလန်းလန်းကြီးလူချင်းတာကြတော့ဥပါဒါအဲ့ဒါလို့ကြွားသွားပါတယ်ကြွက်ကလေးကိုကြောင်ကဖမ်းတဲ့အခါကျတော့မလွတ်တန်းကြိုက်တွေ့ထားတာမဟုတ်လားဖားကိုမွေးကဖမ်းမြန်တော့လဲမလွတ်တန်းကြိုက်တွေ့ထားတဲ့ဥစ္စာဆွဲဆွဲလန်းလန်းကြီးမဟုတ်လားနှစ်ခုလုံးလူချင်းတော့လူချင်းတဲ့သဘောကြီးပဲမဟုတ်လားဒီတော့လူချင်းမှုအသေးစားကတဏလူချင်းမှုအကြီးစားကအဲ့ဒီလိုသဘောပဲကြွားပါတယ်ရှေ့သွားကြစို့
กรรมบวาปะเดรุกรรมบวาปะเดกรรมบวาไม่ยากอย่างอัฐุดากรรมบวาสุระไม่ยากอย่างอัฐุดากรรมบวาอดีตเบกับปะเดไม่ยากอย่างอัฐุเดสุระอุสากูเนชีเนเลนเนลุลุชาชาอัฐุดากูกายกันกูเนชีเนเลนเนลุลุชาชาอัฐุดากูกายกันพระเจ้าเนี่ยดูๆๆๆเยอะสุดอยู่ลูกอาทุตากูวจีกามโนเนี่ยจันด้วยอาทุตากูมโนกาสรกายกาวจีกามโนกาคู่เอริกันต้องมาบาราบอคู่ตะการะกมาด้วยคู่ดีมาลาจาได้ลูกๆชาชาเนี่ยกูเนี่ยกันนี่พี่เด้อเฮ็ดดิเตียขมาจีอยากออนลาได้สรลงลาวุริยะดิอะยินเตลาดาหมูล่ะทีเด้อพากันมาเลยกายกาโอ้พระเจ้าเนี่ยดูๆๆๆเยอะสุดอยู่ลูกอาทุตาดิแลป่าได้หมูล่ะไอ้ตาจะเราพากันวิกันเอาเด่นเนาะโอ้บาดีเนี่ยเข้ามาบาลีดีกันนี่บาดีอะไรเนี่ยเข้ามาบาลีมโนเนี่ยก็จันทร์ด้วยลมลุกฟูละไอ้ราก้าพากันมโนกันที่เรากายกันวิกันมโนกันเป็นมิวบาลีโอเดกันตัวมิวที่เราประตูเนี่ยตัวดูเลยสระหูเตะกวดเทรงาเต็งขาราเนี่ยตัวมดูละตู้เย็นกูรอบาบิโลนเอาถัดเทระเดเป็นเจ้าอาจารย์ตะลุงปู่อ๋ออ๋อตบอดาดูราบาเชิงกาลาจะเราไม่ดูบาบูเดี๋ยวนะเต็งคาระกับโยเกะเจ้าดูดดุยเต็งคาระปิวลูกเดสุเรอุสาดีบัวไม่อยากเห็นลุนเลบิโดอดีกาลากับปิวลูกดานะลุนเลบิโดอดีกาลากับกายกันอาเพียงปิวลูกเดสุเองกายเต็งคาระยักษ์ปิสุปังกาลากายกันอาเพียงปิวลูกเดสุเองกายกันโอลุนเลบิโดอดีกาลากับวจีกันนี่อาเพียงปิวลูกเดสุเองวจีเต็งคาระยักษ์ปิสุปังกาลามาวจีกันนี่เนี่ยเลวเองวจีกันโอ้ลุนเลบิโดอดีกาลาสิ่งที่เนี่ยปิวลูกอาทุเดสุลุชิเองสิ่งตาเต็งคาระยักษ์ปิสุปังกาลามโนอันนี่เนี่ยเลวเลวลุชิเองมโนกันสรตบอมาดูเบลล่ะตบอดูบาเดเชิงกาลาจาระดูเย่ล่ะเอราจังนอกทัดเทธาระเนาะชื่อตัวจามเอนัมบัลลีตัวไรดอบาบาลีสาติสาติสระพิบโบจินสาติสุระพิบโบจินบาลีพิบโบดเลลุมยามเมียนขันนางาบาพิบโบระบาเดโรขันธ์5บาผิดบ่ล่ะอีขันธ์5บาผิดบ่บ่บอกอ่ะโอ้เมย์อยู่เป็ดขันธ์เวทนะขันธ์ติญญะขันธ์ติงขาระขันธ์เวญญาณะขันธ์ขันธ์เป็น2บาဟုတ်တယ်ခန္ဓာ၅ပါးပြန်ပြောပါအောင်ယူပက်ခန္ဓာဝေဒနာခန္ဓာသင်ညေသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာပဲ2ပါးအခုဘုန်းကြီးတို့တရားဓမ္မတွေတရားနာနေတာခန္ဓာ၅ပါးနဲ့နာတာပေါ့မြင်သာအောင်ပြောကြစို့ဆိုရင်အကြံစားပြောထားပါအောင်မယ်အခုသူ့ကြည့်လဲမြင်ရကိုကြည့်လဲမြင်ရငုတ်တုတ်ကြီးတွေလေမျက်စိနဲ့မြင်ရတာတွေလေရုပ်တရားမို့လို့မြင်ရတာပေါ့ရုပ်တရားမို့လို့သူ့ကြည့်လဲမြင်ရကိုကြည့်လဲမြင်ရတဲ့ရုပ်တရားအစုအဝေးကြီးယူပကရုပ်တရားခန္ဓာကအစုအဝေးယူပခန္ဓာဆိုတော့ရုပ်တရားအစုအဝေးလို့အဓိပ္ပာယ်ရတာပေါ့ဆိုတော့နှစ်ခုပေါင်းတော့ယူပနဲ့ခန္ဓာနဲ့ပေါင်းရင်ယူပခန္ဓာကကြီးလေးတစ်လုံးဆင့်လိုက်တော့ယူပဲခန္ဓာပါတဲ့တော့ယူပဲခန္ဓာအဓိပ္ပာယ်ကတော့ရုပ်သဘောတရားအစုအဝေးလို့အဓိပ္ပာယ်ရတာပေါ့နော်ဟုတ်ပြီရုပ်သဘောတရားအစုအဝေးကခန္ဓာဖွဲ့ပါခန္ဓာယူပက်ခန္ဓာအခုထိုင်းလာတာတော်တော်ကြာသွားပြီညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်ဆိုတာဝေဒနာတွေလို့ပြောခဲ့ပါပေါ့အဲ့ဒီဝေဒနာတွေခန္ဓာဖွဲ့ရင်ပါခန္ဓာဝေဒနာခန္ဓာဟုတ်တယ်နော်ညောင်းတဲ့ဥစ္စာတွေလည်းဝေဒနာခန္ဓာမညောင်းဘူးဆိုတဲ့ဥစ္စာလည်းပဲဝေဒနာခန္ဓာကိုကြအလေအလတ်သဘောလဲပဲဝေဒနာခန္ဓာဝေဒနာက3မျိုးမဟုတ်လား3မျိုးဖြည့်သွားလိုက်တဲ့အခါကျတော့ပါပါလေတင်ညာခန္ဓာဟုတ်တယ်တင်ညာဆိုတဲ့သဘောတရားတွေအေးတင်ညာဆိုတဲ့သဘောတရားတွေကမှတ်သားတတ်တယ်မဟုတ်လားဒါကအပြာခေါ်တယ်ဒါကအဝါခေါ်တယ်ဒါကအစိမ့်ခေါ်တယ်အဲမှတ်ထားဆိုလို့ရှိရင်မှတ်တတ်တဲ့သဘောတွေလေအဲ့ဒါမှတ်တတ်တဲ့သဘောတွေဆိုတာတင်ညာမဟုတ်လားအဲ့ဒီတင်ညာသဘောတရားတွေကိုစု
ป้องปิดอญันเนสู้ป้องปิดอขันธ์แผ่ดอบาขันธ์ติญเญขันธ์ဟုတ်တယ်ဟောစေတသိက်တွေက52မျိုးတောင်ရှိတာအဲ့ဒီထဲကဝေဒနာစေတသိက်ခွဲထုတ်ဝေဒနာခန္ဓာတင်ညာစေတသိက်ခွဲထုတ်တင်ညာခန္ဓာနှစ်ခုပြောပြီးပြီမဟုတ်လားဘယ်လောက်ကြံသေးတော့50ကြံသေးတယ်ဘယ်လောက်ကြံသေး50ကြံသေးတယ်52ပါးတက်က2ပါးခွဲထုတ်ပြီးပြီဆိုတော့ဘယ်လောက်ကြံသေး50ကြံသေးအဲ့ဒီ50တဲ့ကောင်းတာဒီလဲပါရဲ့မကောင်းတာဒီလဲပါရဲ့စုစုပေါင်းပေါင်းဒီ50အစုအဝေးအဲ့ဒီထဲမှာစေရနာလေးကခေါင်းဆောင်တာပေါ့စေရနာလေးကလှုပ်လှုပ်ရှားရှားနဲ့လှုပ်တက်ကြိမ်တက်လို့သူ့ကိုသင်္ခါရလို့နာမည်ပေးထားတယ်စေရနာလေးရဲ့နာမည်ကဘယ်သူတော့သင်္ခါရသင်္ခါရလို့နာမည်ပေးထားတော့သင်္ခါရလေးခေါင်းဆောင်တဲ့50เนาะသင်္ခါရလေးခေါင်းဆောင်တဲ့50အစုအဝေးကြတော့ဘာခန္ဓာသင်္ခါရခန္ဓာဗါတဲ့သင်္ခါရခန္ဓာဒါစေတသိက်တွေကြီးပဲပေါ့เนาะဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာစေတသိက်တွေကြီးပဲเนาะဟုတ်ပဲကြားတဲ့ခါကျတော့တိတက်တဲ့စိတ်ကလေးတွေသူ့ကြတော့ဝိညာဉ်နဲ့ခန္ဓာပါတယ်တော့ဝိညာဉ်နဲ့ခန္ဓာရပြီနော်ဒီတော့ဟောဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီလေးမျိုးကမျက်လုံးနဲ့မြင်ရရဲ့လားမမြင်ရပါဘူးအဥဆုံးဖြစ်တဲ့ရုပ်သာမြင်ရတာမဟုတ်လားကျန်တဲ့ဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီခန္ဓာ၄ပါးကနံခန္ဓာတွေပဲဘာခန္ဓာတွေနံတရားတွေမှုလို့မမြင်ရတာပါမမြင်ရပေမဲ့လို့ဉာဏ်နဲ့တော့သိလို့ရပါတယ်ဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာပဲနှစ်ပါး၄ပါးအဥဆုံးဥစ္စာကယုတ်ခန္ဓာကျန်တာတွေကနံခန္ဓာအဥဆုံးကယုတ်ခန္ဓာကျန်တာတွေကနံခန္ဓာယုတ်ခန္ဓာနဲ့နံခန္ဓာယုတ်ခန္ဓာနဲ့နံခန္ဓာအတူကောက်ဆိုရင်ယုတ်နဲ့နံနံနဲ့ယုတ်ဒီနှစ်မျိုးပဲမဟုတ်လားဖြန့်လိုက်မယ်ဆိုရင်ခန္ဓာပဲနှစ်ပါး၅ပါးချုပ်လိုက်မယ်ဆိုရင်တော့နှစ်ပါးအဲ့ဒီသဘောတရားတွေဖြစ်တာယုတ်တရားနဲ့နံတရားအကျဲချဲ့ရင်ခန္ဓာ၅ပါးအဲ့ဒါတွေဖြစ်ပေါ်ပြီးတော့လာတာပါခေါ်ဇာတိဟုတ်တယ်ဇာတိရှေ့သွားလိုက်တော့ဇရာကြတော့ဥရာဇရာကြတော့ဥရာဘသူဥရောခန္ဓာ၅ပါးဥမရဏကြတော့သေတာဘသူသေခန္ဓာ၅ပါးကြီးသေတလူဖြစ်တာနော်ဟုတ်တယ်ဒါကသူတို့ရဲ့သဘောသွားအကျံစာပြောထားခြင်းပဲအာလုံးပဋိစ္စသမုပ္ပါအင်္ဂါဘယ်နှစ်ပါး12ပါးဒီပဋိစ္စသမုပ္ပါအင်္ဂါ12ပါးထဲမှာဘုန်းကြီးတို့တွေဘဝတန်တရားတဲ့ဟိုလေအောင်ပတ်အောင်လုပ်တဲ့တရားတွေလိုက်ရှာတော့ဒီထဲမှာအရေးကြီးတဲ့ခေါင်းဆောင်နှစ်ပါးတွေ့တာပေါ့နံပါတ်1အကွက်ထဲကအဥဆုံးဖြစ်တဲ့အဝိဇ္ဇာနဲ့နံပါတ်3အကွက်ထဲကအဥဆုံးဖြစ်တဲ့တဏှာအဝိဇ္ဇာနဲ့တဏှာဟုတ်တယ်အဲ့ဒီနှစ်ခုကမူလနှစ်ဖြာမူလဆိုတာအကြောင်းရင်းပေါ့မူလဆိုတာအကြောင်းရင်းဘဝတန်တရားတဲ့လက်အောင်လှဲ့ပတ်ပြီးတဲ့နေရာမှာအကြောင်းရင်းခေါင်းဆောင်သူတို့နှစ်ဦးပေါ့အကြောင်းရင်းကိုပါဠိလိုမူလမဟုတ်လားနှစ်ဦးရှိတာမဟုတ်တော့နှစ်ဖြာဆိုတော့အဝိဇ္ဇာနဲ့ဘယ်သူတို့တဏှာသူတို့တတွေ့ရပါတယ်တော့မူလနှစ်ဖြာဘယ်လိုတဲ့မူလနှစ်ဖြာဟုတ်တယ်ပဋိစ္စသမုပ္ပါဒ်အင်္ဂါ12ရက်ထဲမှာမူလပဲနှစ်ပါးရှိနှစ်ပါးရှိဘသူနဲ့ဘသူအဝိဇ္ဇာနဲ့တဏှာဟုတ်တယ်တစ္ဆာအဖြင့်လိုက်ရှာကြစို့ပဋိစ္စသမုပ္ပါဒ်အင်္ဂါ12ရက်ကိုစဉ်တန်းထားပြီးတော့တစ္ဆာအဖြင့်ခွဲခြားကြည့်တော့အဝိဇ္ဇာဆိုတာမသိတတ်တဲ့သဘောလို့ပြောခဲ့တယ်အဝိဇ္ဇာဆိုတာမသိတတ်တဲ့သဘောသင်္ခါရကပြုလုပ်တဲ့သဘောအဝိဇ္ဇာကမသိတတ်တဲ့သဘောသင်္ခါရကပြုလုပ်တဲ့သဘောမသိပြီးတော့ပြုလုပ်တာမသိပြီးတော့ပြုလုပ်တာမသိဘဲနဲ့ပြုလုပ်တာမသိဘဲနဲ့ပြုလုပ်တာယန္တန်လုပ်တာပေါ့ယန္တန်လုပ်တဲ့ဆိုရင်ကဲအမှန်နဲ့အမှားဘသူကများမလဲအမှားကများတော့မှာပေါ့အဝိဇ္ဇာကမသိဘူးတဲ့မျက်နှာအဝတ်နဲ့စီးထားသလိုမမြင်မကန်းဖြစ်အောင်လုပ်ထားတယ်နော်သင်္ခါရကယန္တန်လုတ်တယ်ဆိုတော့အမှန်နဲ့အမှားဘသူကများမလို့အမှားကများတော့မှာပေါ့ဒီလိုဆိုရင်သူတို့နှစ်ဦးဟာအမှားဂျိုးတွေရစီတဲ့အကြောင်းတရားပေါ့
อเวซาเนี่ยเต็งคาระนอกตรุจองဖြစ်မဲ့ဥစ္စာတွေကအကျိုးတရားတွေကကောင်းကျိုးတွေလားမကောင်းကျိုးတွေလားအကောင်းကျိုးဒါဖြင့်မကောင်းကျိုးတွေကိုဖြစ်စေတဲ့မကောင်းကြောင်းပေါ့ဘသူနဲ့ဘသူတို့အဝိဇ္ဇာနဲ့တင်္ခါရဒါဖြင့်မကောင်းကြောင်းဆိုရင်သူတို့သစ္စာအဖြစ်နာမည်ပေးရမယ်အဝိဇ္ဇာနဲ့တင်္ခါရသစ္စာအဖြစ်နာမည်ပေးရင်သမှုတရားသစ္စာဗတ်တဲ့တို့သမှုတရားသစ္စာဒီအောက်ခြေကသမှုတရားသစ္စာလူရေးထတာသူတို့နှစ်ခုဟာအဝိဇ္ဇာနဲ့တင်္ခါရဟာသမှုတရားသစ္စာပါလို့ပြောတာဟိုဒီအောက်ခြေမှာသမှုတရားလူရေးမထားဘူးလားအဲ့အဲ့ဒီအဝိဇ္ဇာနဲ့သင်္ခါရဟာသစ္စာအပြင်ပြောရင်ဘာသစ္စာ။ဘာဖြစ်လို့တုံးဆိုတော့မကောင်းကျိုးတွေကိုဖြစ်အောင်လုပ်တဲ့မကောင်းကြောင်းနှစ်ဒီမဟုတ်လား။မကောင်းကြောင်းတွေဘသူတို့အဝိဇ္ဇာနဲ့သင်္ခါရအဲ့ဒါအရင်ခံပြီးတော့ဝိညာဏ၊နာယုံ၊တလာယရဏ၊ဖာသ၊ဝေရဏဒါတွေအကျိုးတရားတွေနော်။မကောင်းကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေဆိုတော့ကောင်းကျိုးလားမကောင်းကျိုးလား။မကောင်းကျိုးဆိုတော့သူတို့ကိုသစ္စာအပြည့်နာမည်ပေးရမယ်။ဘာသစ္စာ၊ဒုက္ခသစ္စာ။အောက်ခြေမှာဒုက္ခသစ္စာလို့ရေးထားတာအဲ့ဒီသူတို့၅မျိုးဟာသစ္စာအပြည့်ပြောရင်ဒုက္ခသစ္စာဒီပါလို့ပြောတာနော်။ဝိညာဏ၊နာယုတ်၊တလာယရဏ၊ဖာသ၊ဝေရဏဘာသစ္စာတဲ့တော့ဒုက္ခသစ္စာ။ဟုတ်ပြီရှေ့သွားကြစို့သူ့အကွက်ထဲသွားတော့တဏ္ဏပါဒံကာမဘဝပါတဲ့တဏ္ဏဥပါဒံကာမတဏ္ဏကလိုချင်တယ်ဥပါဒံကဆွဲလန်းတယ်ကာမဘဝကအာထုတ်တယ်လိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ကောင်းနိုင်ပါမလားတဏ္ဏကလိုချင်တယ်ဥပါဒံကဆွဲလန်းတယ်ကာမဘဝကအာထုတ်တယ်လိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်လိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ကောင်းပါမလားအတန်ကြာယုံတဲ့ကိုမကောင်းဘူးသိနိုင်တယ်နော်ဟုတ်တယ်အဲ့ဒီမကောင်းတဲ့ဥစ္စာတွေလူကျင်တယ်ဆွဲလန်းတယ်အာထုတ်တယ်အဲ့ဒါအကြောင်းပြုပြီးတော့ဟိုဘက်မှာဇာတိဆိုပြီးတော့ခန္ဓာ၅ပါးကြီးပေါ်ရတဲ့ဇရာမရဏဆိုပြီးတော့ဦးသေးဖြစ်ရတဲ့နောင်ဖြစ်ရတဲ့ဥစ္စာတွေကကောင်းကျိုးတွေလားမကောင်းကျိုးတွေလားကောင်းကျိုးပါဒါဖြင့်သူတို့သုံးမျိုးကမကောင်းချောင်းပေါ့မကောင်းချောင်းဆိုရင်စောစောတုန်းကပြောသလိုပေါ့တစ်အွက်တုန်းကမကောင်းချောင်းဆိုရင်သမှုတရားသစ္စာလို့နာမည်ပေးခဲ့တယ်မဟုတ်လားအဲသူတို့လည်းပဲသမှုတရားသစ္စာနာမည်ပေးမှာပေါ့မကောင်းကြောင်းနေမဟုတ်လားမှန်ပါဗျာလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်မကောင်းကြောင်းဆိုတော့သူတို့လည်းသစ္စာအဖြစ်နာမည်ပေးရင်ဗာသစ္စာသမှုတရားသစ္စာဆိုတာတဏ္ဏဥပါဒံကာမဘဝသူတို့ကိုလည်းညှို့ထိုးတာเนาะဗာသစ္စာတဲ့သမှုတရားသစ္စာဟုတ်တယ်မကောင်းကြောင်းဒီအဲ့ဒီမကောင်းကြောင်းကြောင့်ဟိုဘက်နံပါတ်၄ကွက်မှာဇာတိဆိုပြီးတော့ခန္ဓာ၅ပါးကြီးဖြစ်ရတယ်မဟုတ်လားကောင်းကျိုးလားမကောင်းကျိုးလားသရာဆိုပြီးတော့ဦးရတယ်မဟုတ်လားမရဏဆိုပြီးတော့သိရတယ်မဟုတ်လားကောင်းကျိုးတွေလားမကောင်းကျိုးတွေလားဒါပြန်မကောင်းကျိုးတွေဆိုတော့သစ္စာအဖြစ်နာမည်ပေးမယ်ဗာသစ္စာပြောတယ်မဟုတ်လားအောက်ခြေမှာဒုက္ခသစ္စာရေးထားတာဇာတိတို့သရာမရဏတို့ဟာဒုက္ခသစ္စာပါလို့ပြောတာနော်ဟုတ်ပြီဒီလိုဆိုလို့ရှိရင်တစ်ွက်ထဲကအဝိဇ္ဇာနဲ့သင်္ခါရကသမုဒယသစ္စာနှစ်ွက်ထဲက၅မျိုးကဒုက္ခသစ္စာသုံးွက်ထဲက၃မျိုးကသမုဒယသစ္စာလေးွက်ထဲက၂မျိုးကဒုက္ခသစ္စာဆိုတော့အဲသမုသူတို့ရှိရလိုက်ထောက်မယ်ဆိုရင်သမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာလေးကထောက်ရတယ်နော်လေးကထောက်ရပြီမယ်လို့အမျိုးအစားကတော့ဘယ်နှပါဘာသစ္စာနဲ့ဘာသစ္စာဒါပြင်ပဋိစ္စသမုပ္ပါဒ်အင်္ဂါ7ရပ်တွင်သစ္စာအပြင်2မျိုးပါတာပေါ့အဲ့ဒါကိုလင်္ကာမှာသစ္စာနှစ်ခုဒီလိုပြောတာပြီးတော့အလွှာအပြင်လိုက်စေတော့တစ်အွက်ထဲကအဝိဇ္ဇာနဲ့သင်္ခါရကသမုဒယသုံးအွက်ထဲကတဏှာဥပါဒံကာမဘဝတို့ကလည်းသမုဒယသမုဒယသမုဒယချင်းအတူတူပဲเนาะတူရင်ပေါင်းလိုက်ပါလားဆိုတော့လည်းမပေါင်းနိုင်ဘူးတဲ့ဟဲ့ဘာပြုလို့လဲသမှုတရားချင်းမဟုတ်လားဟုတ်ပါတယ်ဟုတ်ပေါင်းလိုက်ပေါ့မပေါင်းနိုင်ပါဘူးဘယ်နဲ့ကြောင့်မပေါင်းနိုင်ရတာတုံးလို့ဆိုတော့အဝိဇ္ဇာသင်္ခါရတို့ကပြောတယ်ကျုပ်တို့တွေသမှုတရားဆိုတာလွန်လေပြီးသောအတိတ်ကာလကဖြစ်ခဲ့ကြတဲ့သမှုတရားသူတို့နံပါတ်3ွက်ထဲကတဏှာဥပါဒံကာမဘဝတို့ကယခုဖြစ်ဆက်ပစ္စုပန်ကာလမှာဖြစ်ကြတဲ့သမှုတရားဆိုတော့အချိန်ကာလချင်းတူရသေးလားမတူလို့မပေါင်းနိုင်ပါဘူးတဲ့ကဲတိပင်းများပေါင်းနိုင်တဲ့သူရှိသေးသလားလိုက်ရှာတော့နှစ်အွက်ကလည်းအကျိုးတရား၄အွက်ကလည်းအကျိုးတရားပေါင်းနိုင်သလားအဲဒါဖြင့်သူတို့ပေါင်းနိုင်တာ
เตะกว่าเทมาอวัยสานะเตงคาระอวัยสานะเตงคาระดาเวชีเดสโรเกตอุสุเนจาปอซิโยขัดตะยวาลุตอุสุพั่วปิโดเนจาปออเตยแลผิดเดอะจองแลผิดเดอเตยแลผิดเดอะจองแลผิดเดถ้าจองตรุโกฮอนำเมปิเมโซยันอเตยอะจองตะลวาปาเดตุอเตยอะจองตะลวาปะดูเนปะดูโดอวัยสานะเตงคาระพอต้องอกแท้จ้ะแล้วปิสุปันแล้วผิดเด้อาจารย์แล้วผิดเด้หมูล่ะตนาอุปาทานกามบวชโดก็บาอลวาปิสุปันอาจารย์ตลวาตนาอุปาทานกามบวชโดก็บาอลวาปิสุปันอาจารย์ตลวาถูกเด้อพอนัมเบอร์2กว่าแท้ก็5မျိုးนัมเบอร์4กว่าแท้ก็2မျိုးตรุตรุอ่ะทุกข์อติสสารนี่หมูล่ะป้องไล่บาล่ะสรอกไม่ป้องနိုင်ဘူးบาปิโลรงสรอก2กว่าแท้ก็5မျိုးก็ปิสุปันกาลมาผิดตาเออ4กว่าแท้ก็1မျိုးก็อนาคตกาลมาผิดตาไม่ป้องနိုင်ဘူးပြောတယ်เนาะဒီလိုဆိုရင်แกตรุเบตอุสุณีจาวิญญาณยุตตะลายณาภัตตะเวรณาสีโยขัดตยวาลุตอุสุภွက်นี่บ่เนาะปิสุปันแลผิดเดอโจแลผิดเดหมูโลตรุ5မျိုးကိုบาเดตปิสุปันอโจตลวาဘယ်လိုတဲ့တုံးပိစုတ်ပံအကျိုးတလွာဟောဇာတိနဲ့ဇရာမဏကတော့အနာကဖြစ်တာမို့လို့ပဲနဲ့တုံးအနာကအကျိုးတလွာဗါတဲ့တုံးအနာကအကျိုးတလွာဘသူနဲ့ဘသူတုံးဇာတိနဲ့ဇရာမဏဒီတော့ပဋိစ္စသမုပ္ပါဒ်အင်္ဂါ12ရပ်တွင်အလွာအဖျင်ခွဲခြားလိုက်တော့တစ်အွယ်ထဲကအဝိဇ္ဇာနဲ့သင်္ခါရကအတိတ်အကြောင်းတလွာနှစ်အွယ်ထဲက5မျိုးကပိစုတ်ပံအကျိုးတလွာသုံးကွက်ထဲက3မျိုးကပိစုတ်ပံအကြောင်းတလွာ၄ကွက်ထဲက2မျိုးကအနာကအကျိုးတလွာဘယ်နှလွာပါ4လွာပါဟုတ်တယ်အဲ့ဒါလင်္ကာတိကုံးတော့4ခုအလွာဘယ်လိုတဲ့တော့4ခုအလွာဟုတ်တယ်အင်္ဂါကြတော့ဘယ်နှပါပါ12ပါအေးကအင်္ဂါ12ပါဆိုကြစမ်းပါဦးအေးမေသူတို့အကြိုက်ပဲဟိုလေမလဲသူတို့ကမပေါင်းနိုင်ပါဘူးလို့ဆိုတယ်မဟုတ်လားတောက်လျှောက်ကြီးရေလို့ပဲတဘာဝကြလေမလဲကိုအုပ်စုလေးတွေနဲ့ကိုနေကျင်တယ်လို့ပြောတယ်မဟုတ်လားအင်းအဝိဇ္ဇာသင်္ခါရနည်းနည်းလေးရက်လိုက်ဝိညာဏယုတ်သလာယရဏဖာသဝေရဏနည်းနည်းရက်တဏဥပါဒံကမ္မဘဝနည်းနည်းရက်ဇာတိသရာမရဏအဲ့လိုမှတဘာဝကြမှာမဟုတ်လားပြန်ဆိုစမ်းပါဦးအဝိဇ္ဇာသင်္ခါရဝိညာဏယုတ်သလာယရဏဖာသဝေရဏနည်းနည်းရတဏာဥပါဒံကမ္မဘဝနည်းနည်းရဇာတိသရာမရဏဓမ္မတဘာဝကြမှာပေါ့ဟုတ်ဘူးလားအဲအဲ့လိုဆိုတော့ဒီပဋိစ္စသမုပ္ပါဒ်အင်္ဂါ12ရပ်တွင်အင်္ဂါအပြင်12ပါးဟုတ်ဘူးလားတယကိုများနှင်းဆိုတော့တယကိုဆိုတာကာကြီးလုံးကြီးတဲ့တချောင်းငယ်ရတ္တကိုဆိုတော့ကိုယ်တဲ့အင်္ဂါပြောတာကိုယ်တဲ့အင်္ဂါဘယ်နှပါး12ပါးဘုဘကတောကပရိဒေဝဒုက္ခဒေါမနတာဥပါယတာသူတို့ကိုလှမ်းပြီးတော့ရည်ရွယ်တာနော်သူတို့တတူရကိုယ်တယ်မဟုတ်ပါဘူးလူတိုင်းမဖြစ်ပါဘူးဟောတချို့ပုံကိုယ်တွေမှသာဖြစ်တာပါတောကပရိဒေဝပူဆွေးငိုကြွေးဆိုတဲ့ဥစ္စာတွေကဖရာရဟန္တာတို့ဖြစ်အောင်မလားမဖြစ်ပါဘူးတာမန်ပုံကိုယ်တွေသာဖြစ်တာပါဒီ12ပါးကတော့ဖရာရဟန္တာတွေလည်းဖြစ်တာပဲတာမန်ပုံကိုယ်တွေလည်းဖြစ်တာပဲဆိုတော့အားလုံးနဲ့သက်ဆိုင်တဲ့ကိုယ်တယ်အင်္ဂါပဲနှစ်ပါး12ပါးကိုယ်တယ်အင်္ဂါ12ပါးနဲ့ပြီးတော့3ပါးအစပါတဲ့တော့3ပါးအကွက်ကြီးကဘယ်နှစ်ကွက်တုံး4ကွက်ပထမအကွက်နဲ့ဒုတိယကွက်ကြားထဲမှာတဇဒုတိယကွက်နဲ့တတိယကွက်ကြားထဲမှာတဇတတိယကွက်နဲ့သရုပ်ထကွက်ကြားထဲမှာတဇဟုတ်တယ်မဟုတ်လားအဲ့ဒါလို့ပေါ့ဟောအပုံကြီး4ပုံပုံထားမယ်စဘာပုံကြီး4ပုံပုံထားမယ်ဆိုပါတော့နော်စဘာပုံကြီး4ပုံစင်းပုံထားတယ်ဆိုရင်ပထမအပုံနဲ့ဒုတိယပုံကြားထဲမှာတဇဒုတိယပုံနဲ့တတိယပုံကြားထဲမှာတဇတတိယပုံနဲ့သုထပုံကြားထဲမှာတဇအပုံကြီးက4ပုံဆိုတော့အစက်ကဘယ်နှစက်တူဒီလည်းအကွက်ကြီးက4ကွက်ဆိုတော့အစက်ကဘယ်နှစက်ဟုတ်တယ်စာအနေနဲ့ပြောမယ်ဆိုရင်ပထမအကွက်ရဲ့အဆုံးကသင်္ခါရဒုတိယအကွက်ရဲ့အစကဝိညာဉ်ဆိုတော့သင်္ခါရနဲ့ဝိညာဉ်တဇဘယ်လို့
ตียงคาราเนี่ยเวียนยันเดจ่าพี่ดูดีกว่าอย่าส่งเอาเวรนาดีกว่าอย่าสั่งตนาเดจ่าป่าเดียวเวรนาเนี่ยตนาเดจ่าพี่ดูกามาบัวเนี่ยสาธิตเดจ่าเป็นรูเดกามาบัวเนี่ยสาธิตเดจ่าสุรสักกะเป็นสักตุงบาสาฮอบีเนาะพี่ดูเนียมูลาป่าเดียวเนียมูลาอ๋อมูลาสุรสักลุยังเล่าจ้าบูป่าเดียวเปรองอาจารย์อะไรตัวมูลานะพี่อารมณ์ไปรู้ได้มูลานะพี่อารมณ์อ่ะที่ตรงอ่ะมูลาสระเจ้าเงี้ยรู้เยอะแก่เลยเนาะนะพี่อาการนะคู่ไอ้ที่ตรงอ่ะมูลานะพี่อารมณ์อ่ะประตูเนี่ยประตูเดียวตัวเวซานเนี่ยตั้งนาเขาได้มูลาเตะกว่าเทก้าอุดมพิเดวเวซานเนี่ยตรงกว่าเทก้าอุดมพิเดตั้งนาเวซานเนี่ยตั้งนาตัวเราดูอย่าบาดเดียวมูลานะพี่อาเขาบาดเลยคู่ในยามมูลาเลยดูดูไปบ่เนี่ยกะนะพญาเนี่ยดูดูเวมูลากะดูดูเวสรไอ้ดิอเวสานะตนาเปลี่ยนပြောเลยยะบาเดติกั่วแท้กะอเวสานะ3กั่วแท้กะตนาเปลี่ยนပြောเลยยะบาเดเนาะถ้าเป็นเมลุอายุจ้องตั๋วอ๋องจ้องเมียนပြောไล่ต่อเม3กั่วแท้กะตนาเนติกั่วแท้กะอเวสาตนาเนอเวสาตนาเนอเวสาบาต้องดูกะ200มูลาบาเดตุ200มูลาဟုတ်တယ်ဝုတုံးဝါနှင်းဆိုတော့ပဋိစ္စသမုပ္ပါအင်္ဂါ12ရပ်တွင်ဝုဆိုတဲ့တရားတွေဝုဆိုတဲ့သဘောတွေဝုဆိုတာဝရဲ့တသလင်းကြီးနှလုံးဆင်တော့ဝုတာလုံးတယ်လဲတယ်လှဲ့တယ်ဝိုင်းတယ်ပတ်တယ်လို့အဓိပ္ပာယ်ရတာပေါ့အေးဟဲ့ဒီထဲလိုက်ရှာအဝိဇ္ဇာစမေကြီးခမလှဲ့တယ်အထဲပါသလားပါတယ်တတ္တဝါတွေကိုလဲအောင်ပတ်အောင်လှဲ့ပေးတယ်တဲ့ခင်ဗျားပါသလားဆိုတော့ပါတယ်ခမရဘယ်လိုလှုပ်လှဲ့တာလဲကျုပ်ကတတ္တဝါတွေရဲ့စိတ်တက်ကိုညဉ့်ညမ်းအောင်လှုပ်ပြီးတော့မှဘဝတန်တရားတဲ့လက်အောင်လှဲ့တာအဝိဇ္ဇာကလေဟာဆိုးလိုက်တဲ့လူပဲခမရတယောက်ထဲလားမဟုတ်ဘူးကျုပ်ဆွေတွေမျိုးတွေနဲ့ဘယ်မတော့ခမရဆွေတွေမျိုးတွေကဩသိကျင်တာကိုခမရတို့ကဟုတ်တယ်သိကျင်ပါတယ်အေးသိကျင်တယ်ဆိုရင်ဟဲ့ဒီကျိုးလေးတိုင်သာလိုက်သွားတန်းနဲ့တတ္တယအကွက်မှာတနာဝိုင်းထားတဲ့ပြီးတော့ဥပါဒံဝိုင်းပြီးတော့ဆက်သွဲထားတဲ့အဲ့ဒါကျုပ်ဆွေမျိုးတွေတဲ့အဝိဇ္ဇာကပြောတာဟုတ်ပြီခင်ဗျားကတတ္တဝါတွေကိုညဉ့်ညမ်းအောင်လှုပ်လှဲ့တယ်ဆိုတော့ခင်ဗျားဆွေမျိုးတွေကကြံရစ်သလားဘယ်ကြံရစ်လိမ့်မလဲမကြံရစ်လို့ပဲတတွဲတွဲနေခြင်းလို့ကိုတွဲထားတာလေဟုတ်တယ်မဟုတ်လားဒီတော့ကျုပ်သွားတယ်လို့ပဲသူတို့တတွေလည်းပါတာပဲလို့ဆိုတော့ညဉ့်ညမ်းအောင်လှုပ်ပြီးတော့လှဲ့တဲ့ပုံကို၃ဦးပေါ့နော်အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ညဉ့်ညမ်းစေတာကကိလေသာလှဲ့တာကဝိုးကိလေသာနဲ့ဝိုးနဲ့ပေါင်းတော့ကိလေသာဝိုးတပြင်းတတ္တဝါတို့ရဲ့စိတ်တက်ကိုညဉ့်ညမ်းအောင်လှုပ်လှဲ့တဲ့ဥစ္စာဟာ၃မျိုးပါတာပေါ့ဘသူတွေပါလိမ့်မယ်အဝိဇ္ဇာတဏှာဥပါဒံဒီဝိုး၃ပါးဟာကိလေသာဝိုးပေါ့ကိလေသာဝိုးဘယ်နှစ်ပါးဘသူတွေပါလိမ့်မယ်အဝိဇ္ဇာတဏှာဥပါဒဟုတ်ပြီသင်္ခါရမေကြီးအောင်ခင်ဗျာကိုလှဲ့တဲ့အထက်ပါသလားပါတာပေါ့ကျုပ်လည်းပါပါတယ်ခင်ဗျာဟိုအဝိဇ္ဇာလို့လားမဟုတ်ဘူးကျုပ်ကတမျိုးပဲတဲ့ဟဲ့ဘယ်လိုလုပ်ခင်ဗျာကဟိုးကျုပ်ကတရားတွေကိုညှဉ်းပန်းနှိပ်စက်သေးတာရိုးရိုးမလှဲ့ဘူးရိုက်နဲ့ညှဉ်းပန်းပြီးမှဘဝတန်ပြရတဲ့လဲကြဟဲ့လှဲ့တာဆိုလိုက်တာဗျာခမရအဝိဇ္ဇာတက်တောင်ပိုကဲလာပါလားခမရတယောက်ထဲလားအာမေကျွန်တော်လည်းအထင်မသေးလိုက်ပါနဲ့ဆွေနဲ့မျိုးနဲ့ပါတဲ့သင်္ခါရကပြောတာလေဘယ်မတော့ခမရဆွေမျိုးကတဲဆက်စုကြတဲ့လူတွေကိုကဲဒီလောက်မှသိချင်းကျိုးလေးတိုင်သာလိုက်သွားတန်းနဲ့တတ္တယအကွက်မှာကံမဘဝပါတဲ့တို့ကံမဘဝအဲ့ဒါကျုပ်ဆွေမျိုးပဲဟုတ်ပြီခမရကတရားတွေညှင်းမနှိပ်စက်တယ်ဆိုတော့ဆွေမျိုးကတော့အတူတူပေါ့ဆွေမျိုးကလည်းကြုတ်လို့ပဲညှင်းမနှိပ်စက်တာပေါ့ပြောတယ်ဒါဖြစ်ရင်ညှင်းမနှိပ်စက်တယ်ဆိုတာကာမလေလှဲ့တာကဝိုးကာမနဲ့ဝိုးနဲ့ပေါင်းလို့ရှိရင်ကာမဝိုးဟုတ်တယ်ဒါဖြစ်ကာမဝိုးကဘယ်နှစ်ပါးပါလိမ့်ဘသူနဲ့ဘသူတို့သင်္ခါရနဲ့ကာမဘဝပါတယ်သင်္ခါရနဲ့ကာမဘဝဟုတ်တယ်ကြံတာတွေအကုန်လုံးဝိပါကဝိုးပါတယ်တို့ဝိပါကဝိုးဘယ်နှပါဟုတ်ကဲ့လားအာပဋိစ္စသမုပ္ပါအင်္ဂါ12ပါးတည်းရှိတဲ့ဥစ္စာအဲ့ဒီ12ပါးတည်းကကိလေသာဝက3ပါးကာမဝက2ပါးနှစ်ခုပေါင်းတော့5ပါးအဲ12ပါးတည်း5ပါးနှုတ်တော့ဘယ်လောက်ကြံ
อะคนน่ะบ้าจังมาเด้เข้าหูล่ะเป็นน่ะบ้าจังคนน่ะบ้าจังบดุฤิแลไล่เสียจิมั้ยส่วนนี่อกั่วแท้กะวิญญาณยุตตลายรณาภัตตาเวรณา4กั่วแท้กะสาติสรามรณาถ้าเป็ดจังเนี่ยหมูล่ะจันน่ะเป็นน่ะบ้าဟုတ်ပါတယ်ခုနှစ်ပါးဂျာနာအဲ့ဒီဂျာနာတွေကအကုန်လုံးဝိပါကဝတ္တိပေါ့နှုတ်ကိုတော်တို့ကဘယ်နဲ့ကြောင့်၈ပါးလို့ဟိုမှာရေးထားရသလဲဟောဥပပတ္တိပွားလေးထည့်လို့ပါတယ်တော့ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးထည့်ရင်တော့ဘယ်နှစ်ပါးလဲ၈ပါးဟာအော်အော်ဒါဖြင့်ထည့်လိုက်ပါအေးဒီဥပပတ္တိလေးကဘယ်ကရောက်လာတာလဲဒီအကြောင်းအရာတွေတော့နောက်မှပြောမယ်နော်ตัวเนเน่เฉิโลหมูโลแกดาเพียงอุปปัตติลีนอกโตลาดาหมูล่ะโตลาได้อุปปัตติบัวลีบาแท่ไล่ให้เนาะเบ่นะบา10บาเอวิปากาโว10บาไล่ปิ๊ดตั่วจาอออจี้จี้ดิยีกูก้ายนี่ดาหมูล่ะนัมเบอร์2กั่วแท้กาวิญญาณังยุตตลายรณาภัตตะวิรณานัมเบอร์4กั่วแท้กาสาติสรามรณาอุปปัตติบวชนอกโตได้อุปปัตติบวชเลยบาสรอะลงเป็น2ปา5อุปปัตติบวชเลยโตบ่นอกมาเปาะแม่บ่เนาะดาเพียงกิเลสวุกา3ปากามวุกา2ปาวิปากวุกา10ปาติปฏิสาสมุปบาเองกา12ยะတွင်วุอาภิญเวบันเนาะดีโลผิดปอลาดาบ่ဟုတ်เด้เอราโกวุ3วาเนปฏิสาสมุปบาเองกาได้แม่วุ3မျိုးปาดาบ่กิเลสวุกามวุวิปากวุวุ3မျိုးပါတယ်ပေါ့เนาะဥပ္ပိကာလ3ဖြာဒီပဋိစ္စသမုပ္ပါဒ်အင်္ဂါ12ရပ်ကိုစဉ်းတန်းပြီးတော့ထားလိုက်ဟောတက်ွယ်ထဲကအဝိဇ္ဇာနဲ့သင်္ခါရကလွန်လေပြီးတော့အတိတ်ကာလဗတ်တယ်လွန်လေပြီးတော့အတိတ်ကာလအဝိဇ္ဇာနဲ့သင်္ခါရဒီဘဝမရောက်ခင်လွန်လေပြီးတော့အတိတ်ကာလကဖြစ်ခဲ့ကြတာကိုနံပါတ်၄ကွက်ထက်ကဇာတိနဲ့ဇရာမရဏကနောင်ဖြစ်လက်တန်းအနာဂတ်ကာလဒီဘဝပြီးလို့ရှိရင်နောင်ဖြစ်မဲ့ဥစ္စာပြောတာလေနှစ်ကွက်ထက်ကဝိညာဏယုတ်သလယရဏဖာသဝေရဏသုံးကွက်ထက်ကတဏဥပါဒံကမ္မဘဝဥပက္ခငါဒီဘက်က၃၈ပုံလားအဲ့ဒါတွေကတော့ယခုဖြစ်စေပစ္စုပန်ကာလဟုတ်တယ်ယခုဖြစ်စေပစ္စုပန်ကာလနှစ်ကွက်ထက်က5မျိုး3ကွက်ထက်က3မျိုးဘောင်းရှင်မျိုးကယခုဖြစ်စေပစ္စုပန်ကာလဆိုတော့ကာလပဲ2ပါး3ပါးအဝိဇ္ဇာနဲ့သင်္ခါရကလွန်လေပြီးသောအတိတ်ကာလနှစ်ကွက်ထက်က5မျိုးနဲ့3ကွက်ထက်က3မျိုးဘောင်းရှင်မျိုးကယခုဖြစ်စေပစ္စုပန်ကာလ4ကွက်ထက်ကဇာတိနဲ့ဇရာမရဏကနောင်ဖြစ်လက်ကအနာတကာလပဋိစ္စသမုပ္ပါဒ်အင်္ဂါ12ရပ်ကိုစဉ်းတန်းထားပြီးတော့ကာလအဖြစ်ခွဲခြားတော့ကာလဘယ်နှပါးပါတော့အဲ့ဒါကိုကာလ3ဖြာပါတယ်တော့ကာလ3ဖြာချင်းရာ20ပါတယ်တော့ချင်းရာ20ဟိုတက်ွက်ထဲမှာအတိတ်အကြောင်းအချင်းအရာ5ပါအတိတ်အကြောင်းအချင်းအရာ5ပါ5ပါတဲ့ခင်ဗျားတို့ရေးထားလိုက်တဲ့ခေါင်းစည်းကြီးကပြန်ဟိနေတာပဲကြည်တော့လဲအဝိဇ္ဇာနဲ့သင်္ခါရ2ပါတယ်ပါလားဟောဆွေမျိုးတွေပါထည့်ပြောတာတဲ့ဘယ်မလို့ခင်ဗျားတို့ဆွေမျိုးတွေဆိုတော့အဝိဇ္ဇာကပြောတယ်ကျုပ်ဆွေမျိုးတွေ၄သုံးကွက်ထဲမှာတဏှာတို့ဥပါဒံတို့ရှိတာပေါ့သင်္ခါရကလည်းပြောတယ်သူ့ဆွေမျိုးသုံးကွက်ထဲမှာပါတော့ကမ္မဘဝဟုတ်တာပေါ့ဆွေမျိုးတွေပါထည့်ပြောရင်တော့၅ခုမပြည့်ပြီဘူးလားဟုတ်တယ်အဲ့ဒါတွေကရေးကြစို့အတိတ်အကြောင်းအချင်းအရာ၅ပါဘယ်သူများလဲဆိုတော့အဝိဇ္ဇာသင်္ခါရတဏှာဥပါဒံကမ္မဘဝဟုတ်တယ်နော်เออติกั่วแท้อ่ะตุกูเรปิญญ์ก็สะยีดาบ่เนาะอวิสสาติงคาระพี่รอมาซุยမျိုးดิตะนาឧបาทานกามะโหว่าสรเป็น2မျိုးรุ5မျိုးตรุตรีอ่ะบาอาจารย์อัจฉิยะอติอาจารย์อัจฉิยะ5บาชื่อตั้วไล่นัมเบอร์2กั่วแท้ตั้วไล่တော့ปิสุบันอโจอัจฉิยะ5บาปิสุบันอโจอัจฉิยะ5บาသူတို့တွေကတော့လွယ်ပါတဲ့ဝိညာဏယုတ်တလယရဏဖာသဝေရဏဗါတဲ့ဝိညာဏယုတ်တလယရဏဖာသဝေရဏသူကလွယ်တယ်မဟုတ်လားအဲပြီးတော့နံပါတ်3ကွက်တဲ့လာလိုက်တဲ့ပစ္စုပန်အကြောင်းအချင်းအရာ5ပါပစ္စုပန်အကြောင်းအချင်းအရာ5ပါ5ပါတဲ့ခင်ဗျားတို့ကြည့်တော့လဲ3ပါတယ်ပါလားတဏှဥပါဒံကမ္မဘဝဩဆွေမျိုးတွေပါထည့်ပြောတာသူတို့ကိစ္စရှိတော့ကဒီရသွားရတယ်မဟုတ်လားဒီကိစ္စရှိတော့လေသူတို့လာခဲ့ပေါ့နော်
ဟုတ်တယ်တဏှာဥပါဒံကာမဘုရားတဏှာဥပါဒံနှမျိုးရဲ့ဆွေမျိုးကဟိုတက်ွက်ထဲမှာအဝိဇ္ဇာကာမဘုရားရဲ့ဆွေမျိုးကသင်္ခါရဟုတ်တယ်သူ့ကိုယ်တည်းကိုစရေးလိုက်ပြီးတော့မှဆွေမျိုးတွေထည့်နော်ဆိုလိုက်တော့ပစ္စုပန်အကြောင်းအချင်းအရာ၅ပါးဘယ်သူများလဲဆိုတော့တဏှာဥပါဒံကာမဘုရားအဝိဇ္ဇာသင်္ခါရ၅ခုကြိုက်တယ်နော်ဟိုနံပါတ်၄သွားလိုက်တော့အနာကအကျိုးအချင်းရာ၅ပါးအနာကအကျိုးချင်းရာ၅ပါး၅ပါးတဲ့ခင်ဗျားတို့ကြည့်တော့လက်၂ပါးတယ်ပါလားအမေ၂ပါးတဲ့တောင်မှတကယ်ရေတွက်တော့သူတို့နာမည်မပါဘူးအဲ့ဒီနှစ်အွက်ထဲက၅မျိုးရေတွက်တယ်ဟုတ်လားအနာကအကျိုးအချင်းရာ၅ပါးဘသူများလဲလို့ဆိုတော့ဝိညာဏယုတ်သလယရဏဖသဝေဒနာဟုတ်ကဲ့နော်ကျတော့ဇာတိနဲ့ဇရာမရဏဟာကြမ်းနေတယ်လို့လို့ပဲเนาะမကြမ်းပါဘူးဇာတိဖြစ်ပေါ်တယ်ဆိုတာနံပါတ်1ကွက်တက်ကခန္ဓာ5ပါးဖြစ်ပေါ်တာဇရာဥရဲ့ဆိုတာ1ကွက်တက်ကခန္ဓာ5ပါးဥရာမရဏတည်တယ်ဆိုတာ1ကွက်တက်ကခန္ဓာ5ပါးတည်တာဆိုတော့ဇာတိဇရာမရဏတို့ကဒီ1ကွက်တက်အကုန်လုံးအတွင်းဝင်မသွားဘူးလားဝင်သွားပါတယ်ဒီတော့ကြံသေးလားမကြံတော့ပါဘူးဒီတော့ပြန်ရေးကြစို့ဟောအတိတ်အကြောင်းအချင်းအရာ၅ပါးပစ္စုပန်အကျိုးအချင်းအရာ၅ပါးပစ္စုပန်အကြောင်းအချင်းအရာ၅ပါးအနာကအကျိုးအချင်းအရာ၅ပါး၅၄၄20ချင်းရာ20ဆိုတော့အားလုံးပဲနှစ်သွဲပါလေ8သွဲ8သွဲ8သွဲမူလနှစ်ဖြာကစခဲ့တာမဟုတ်လားဒီပဋိစ္စသမုပ္ပါဒ်အင်္ဂါ12ရထဲမှာမူလနှစ်ဖြာပါတယ်မဟုတ်လားမူလနှစ်ဖြာတစ္ဆာအဖြစ်ပဲနှစ်ခုပါနှစ်ခုပါတယ်အလွာအဖြစ်ပဲနှစ်လွာလေးလွာအင်္ဂါအဖြစ်ပဲလောက်ပါ12ပါအစအဖြစ်ပဲနှစ်ဆ3ဆဟုတ်တယ်နှစ်ရမူလဝုအဖြစ်3ဝါကာလအဖြစ်3ပြာအချင်းအရာအဖြစ်20ဒီလိုပါတာမဟုတ်လားဒီတော့ရေတွက်ကြရအောင်လက်ချိုးကြစမ်းပါမူလနှစ်ဖြာကတသွဲအေကုအလွာအင်္ဂါ12ပါးတရကိုများနှင့်3ပါးအစနှယမူလဝုသုံးဝါနှင့်ကာလ3ပါးချင်းရာ20ဤရှိသွဲကိုအလွယ်ကျက်မှတိစေအပ်သည်တန္တရာမှလွကြောင်းသည်မူလနှစ်ဖြာကတသွဲလို့ရေးစမ်းပါဦးမူလနှစ်ဖြာကတသွဲတစ္ဆာနှစ်ခုကတသွဲလေးခုအလွာကတသွဲအင်္ဂါ12ပါးကတသွဲ3ပါးအစကတသွဲဝုသုံးဝါကတသွဲကာလ3ပါးကတသွဲချင်းရာ20ကတသွဲဘယ်နှစ်သွဲတော့7သွဲဆိုလိုက်တော့ဤရှိသွဲကိုအလွယ်ကျက်မှတိစေအပ်သည်တန္တရာမှလွကြောင်းသည်အေးအသွဲရှိသွဲလဲပြည့်ပြီးအချိန်လဲစေ့ပြီးတော်ကြအောင်စို့